သာသနာတော်နှစ်2552ခုနှစ်ကောဇာတက1380ပြည့်နှစ်ဥဒုခေမန္တဆောင်းဥဒုဆောင်းတန်ကာလတဘုဒ္ဓံလပြည့်ချောတည့်ရက်2009ခုနှစ်2လပိုင်းဖေဖော်ဝါရီလ10ရက်နေ့အင်္ဂါနေ့ညတွင်ရန်ကုန်တိုင်းစမ်းကြောင်းမြို့နယ်အောင်ချမ်းသာရပ်ဝက်သီရိမင်္ဂလာလမ်းကံရင်ကြောင်းတတ်ဓမ္မယုံတော်မြတ်ကြီးအတွင်၌ဆင်ရင်ကျင့်ပါတဲ့ဓမ္မသဘင်ယနေ့ညတရားပွဲမှဒီအလူရှင်ဒီအနေနဲ့ရှင်မာလာရိတ်ပေါ်မှာနေကြတဲ့ကပလင်ဆူမြင့်တော်ချိုချောင်းအောင်မိသားစုနဲ့ဘုတို့ရင်ဒေါ်တိတ်တေးသားမောင်တိဟရင်ဖိုချံသမီးမယရနာရင်မိသားစုရှင်မာလာရိတ်ပေါ်တို့ကမတ်ဒီလူတန်းလို့တရားကိုချစ်ခင်တရားကိုနှစ်သက်တရားနဲ့မွေးလျောတရားနဲ့ပြောတရားကိုမြတ်လို့တရားကိုတံပိုးထားလေးရှိကြကုန်သောသူတော်ကောင်းအပေါင်းတို့စုပေါင်းဆင်ရင်ကျင့်ပါပြုလုပ်တဲ့တရားစခန်းတပ်ဖွဲ့ကျင့်ပါတဲ့ဓမ္မဒါနတရားအလူအမတ္တဒါနအမြဲနိဗ္ဗာန်အလူပွဲကြီး၌ဟောကြားအပ်တော်ပိဋကသုံးပုံတို့တွင်သုတ်တန်တပိဋကနိကေ၅ရပ်တို့တွင်ခௌတကနိကေသုတ်တနိဗ္ဗာန်တပါဠိတော်အထကထာခௌတကပါဌပါဠိတော်အထကထာတို့၌ပါဝင်သောဗုဒ္ဓဘာသာဝင်သူတော်စင်တို့လူကြီးလူငယ်မယွေနှုတ်တရရရွတ်ဆိုပွားများလေးရှိသောမင်္ဂလာတုတ်တရားတော်ဒုတိယပိုင်းမင်္ဂလာတုတ်တရားတော်မြတ်ကြီးကိုဆက်ပြီးတော့ဟောကြားနာကြရအောင်ဒီတရားတော်မြတ်ကြီးကဘုရားရှင်ကိုတော်မြတ်ကြီးဟောကြားတော်မူခဲ့တဲ့တရားတော်ဖြစ်လေသောကြောင့်တရားတော်ကိုမဟောမီမနာသိမီမှာဘုရားရှင်ကိုတော်မြတ်ကြီးအားကုံတော်ပုံတော်တွေအာယုံပြုပြီးတော့ရှေးဦးစွာလက်အုပ်ချီမှုရှိခိုးကြပါအောင်သူနမောတတံဘဂဝတောနမောတတံဘဂဝတောအရဟတောသမ္မာတံဗုဒ္ဓတံနမောတတံဘဂဝတောအရဟတောသမ္မာတံဗုဒ္ဓတံနမောတတံဘဂဝတောအရဟတောသမ္မာတံဗုဒ္ဓတံဘဂဝတ္တဘုံတော်6စုံကျေးဇူးကုန်နှင့်ပြည့်စုံလဲပြည့်စုံတော်မူပါပြီထတော်ဘဂဝတ္တလောကဓာတ်3ယဘုံ3ဓာတ်၌ကိတိတံမန္တမြကိုတခုမကြံပဲတန်ထွေအံ့တော်မူပြီပါပြီထတော်အရဟတော1500ကိလေသာယံသူအပေါင်းတို့ကိုအရဟတမေတန်ရဖြင့်ချိုးဖြတ်တပ်ဖြတ်လဲတပ်ဖြတ်တော်မူပြီပါပြီထတော်အရဟတော1500တန္တရာဆက်ဤအကံွက်ဖြစ်ကုန်သောပုံညာပိသင်္ခါရအပုံညာပိသင်္ခါရအာနိသမိသင်္ခါရဟုဆိုအပ်ကုန်သောတန္တရာဆက်သင်္ခါရအကံွက်တို့ကိုချိုးဖြက်လေချိုးဖြက်တော်မူပြီပါမည်ထသောအရဟံတော်စိတ်ကြွယအယနိုင်မကောင်းမှုတွေမှန်သမျှကိုကိုတော်ဖြင့်လည်းပြုတော်မမူနှုတ်တော်ဖြင့်လည်းပြောတော်မမူစိတ်တော်ဖြင့်လည်းဉာဏ်စီနဲ့ဉာဏ်စီတော်မမူတတ်ပါမိထသောအရဟံတော်လူနဲ့မြတ်မှန်တတ္တဝအပေါင်းတို့ဤဘူဇောဥခိုက်ရှိခိုးခြင်းကလည်းထိုက်တန်လည်းထိုက်တန်တော်မူပါမိထသောတမ္မတံဗုဒ္ဓတံသစ္စာနိဗ္ဗာန်မြတ်တရားကိုပိုင်းခြားထင်းထင်းကိုယ်တော်တိုင်သိမြင်လည်းသိမြင်တော်မူပြီပါမိထသောတတဗုဒ္ဓတံထိုသစ္စာနိဗ္ဗာန်တရားသိမြင်ဘုရားရှင်ကိုယ်တော်မြတ်ကြီးအားမေဖျားတပိတော်ဤနောအမကန္တရာဟောနာပြီးရန်ကွာ၍ချမ်းသာလိုလားဖျားတပိတော်များတို့ဤနမောယုသိမြတ်နုလက်အုပ်မိုး၍ရှ िख ိုးဥညွတ်ချင်းသည်အတုဘဝတိစင်စစ်မတွေ့အမှန်မင်းဖြစ်ပါပြီတတိဣမိနာဗုဒ္ဓံပဏ္ဏမိနံဤသို့ဘုရားရှင်အားရှိခိုးရအောင်ဖြစ်သောပဏ္ဏမစေတနာကြောင့်မေမအောင်သေးခင်အောင်ကျွေးတည်၍အောင်မြင်ရမြော့တရားဟောမဲ့ဘုရားတပည့်တော်အားနောအမကံမအောင်သေးခင်အောင်ကျွေးတည်၍အောင်မြင်ရမြော့တရားဟောတရားနာကြမဲ့ဘုရားတပည့်တော်တို့အားဇယမင်္ဂလံတွင်ပတ်နှစ်တန်ညမံအပေါင်းအောင်ကြောင်းအောင်ရန်အောင်မင်္ဂလာသည်အတုဘဝတုမြေကြီးလက်ခံမလွဲလတ်သူဆက်ဆက်မတွေ့အမှန်မင်းဖြစ်ပါစေတည်းသာသာသာ
အစိမ့်နဲ့အသုံးလောကထွတ်ထပ်သဗ္ဗညုဘုရားရှင်ကိုရောမြတ်ကြီးအားကုန်းတော်ပုံတော်တွေအာယုံပြုလက်အုပ်ချီမှုရှိခိုးလို့မိမိတို့လိုလားတောင်းတတဲ့အတိလပတ္ထနာတွေပြုပြီးတော့တရားတော်ကိုဟောကြားနာကြားဆိုတော့မင်္ဂလာသုတ်တံတရားတော်မြတ်ကြီးဒုတိယပိုင်းမနေ့ကအသေဝနာစဗာလဏံပဏိတာနေစသေဝနာပူဇာစပူဇာနေယံအေတံမင်္ဂလမုတ်တံတဗုဒ္ဓဘာသာဝင်သူတော်စင်နဲ့ရပြီးသားတရားတော်မြတ်ပါအမှန်ကတော့အသေဝနာစဗာလဏံတစ်ခုတည်းကိုပဲဆက်ရလုံးဟောဖို့ကောင်းဓမ္မမဟုတ်ရင်ပဏိတာနေစသေဝနာတစ်ခုတည်းကိုပဲဆယ်ရလုံးဟောဖို့ကောင်းတာတခုတခုမင်္ဂလာတပားတပားဆိုတာဟောလို့မကုန်နိုင်ဘာလို့မကုန်နိုင်တာတုံးဆိုတော့နိဗ္ဗာန်ရောက်ကြောင်းတရားနိဗ္ဗာန်ထိရောက်တယ်မင်္ဂလာတရားတော်တွေကအဲ့ဒီမင်္ဂလာတရားတော်တွေကနိဗ္ဗာန်ထိရောက်တယ်ဆိုတာကိုတကယ်ယုံကြည်38ပြားမင်္ဂလာတွေကတမျိုးမျိုးကျင့်အဲ့ဒီကျင့်နေတဲ့ပုဂ္ဂိုလ်ဟာတရားကျင့်တာနောက်ပိုင်းကျလာပါလိမ့်မယ်မတ္တပိတုဥပဌာဏဗုဒ္ဓတာရတသံဃောတို့ဒါလည်းတရားကျင့်တာပဲဒီ38ပြမင်္ဂလာမတပါတခြားဟာဆိုတရားကျင့်တာမဟုတ်တော့ဒီ38ပြမင်္ဂလာထက်ရှော့လို့လည်းမဖြစ်တော့ဘူးပို့လို့လည်းမဖြစ်တော့ဘူးဓာတ်ထက်ပို့လို့လည်းပဲဒီတစ်ခုလေးတော့ထဲ့ပါအောင်ဆိုတာမျိုးဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့တရားတော်မှာမရှိဘူးဒါလေးတစ်ခုကတော့မင်္ဂလာမဟုတ်တော့ပါဘူးဆိုပြီးတော့နှုတ်เสียအကြောင်းလည်းဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့တရားတော်မှာမရှိဘူးလူတို့ပို့လျှော့လုပ်လို့မရဘူးလူတို့ပို့လျှော့လုပ်လို့မရဘူးဟုတ်ဒီ38မျိုးတမျိုးကျင့်နေကိုမင်္ဂလာရှိတယ်တို့များကတော့ပြောလိုက်ချင်းတမျိုးကျင့်နေရင်ကိုအဲ့ဒါနိဗ္ဗာန်ရောက်တယ်အဲ့တော့ဒီကိုပြောလိုက်ချင်းတာဟိုတရားတော်တွေကိုတန်ဖိုးကိုကြီးကြီးမားမားကြီးကိုထားချင်းတာဒါလေးနဲ့တော့ရောက်ပါဘူးလူယုံနဲ့တော့နိဗ္ဗာန်မရောက်ပါဘူးသီလစောင့်ယုံနဲ့တော့နိဗ္ဗာန်မရောက်ပါဘူးသမထအားထုတ်ယုံနဲ့တော့နိဗ္ဗာန်မရောက်ပါဘူးပြောကိုမပြောရင်ဝိပဿနာအထုံးမှနိဗ္ဗာန်ရောက်မယ်ဟိကျမ်းနာအထုံးရင်တော့ရောက်ကုန်မရောက်ဘူးပြောကုန်မပြောရင်ဘာဖြစ်လို့တုံးဆိုတော့38ပြမင်္ဂလာဒါနိဗ္ဗာန်ရောက်ကြောင်းနေဟောပြပါမယ်အဲ့ဒါကြောင့်လည်းဟောပြနောက်တစ်ခုတတိထားဖို့ကမိမိတို့ဘာလို့တရားမရကြတာလဲဒီလောက်တရားတွေကြည်လို့ဒီလောက်တရားတွေနားဒီလောက်တရားတွေအထုံးရင်လည်းဘာလို့တရားတွေမရတာလဲဆိုရင်တရားမရတဲ့အကြောင်းတွေကအများကြီးအဲ့ဒီအများကြီးတွေကတစ်ခုပြောရင်သူများကိုပြစ်မှားလို့သူများပြင်မရင်ဘလို့မှတရားမရအောင်အဲ့ဒါပဲအဲ့ဒါပဲအခုအဓိကအဖြစ်ဒီတရားခေါ်ပြီးတာဟာကျန်းနာကျန်းနာပြင်မတတ်လို့ပြင်မခြင်းပြင်မပရိယတ်တိစာပေသင်အံလေးချက်နေတဲ့အရှင်မြတ်တွေကိုတော့ဘလို့မှပြင်မလို့မရင်အောင်ဟောပေးခြင်းလားနှုတ်မရင်စာသင်နေတာပဲအမရိနွားចောင်းသားသူများနွားចောင်းတယ်တို့ပါတို့ဘယ်တော့ကြောက်စရာကောင်းပရိယတ်တိစာပေသင်နေတဲ့ဆရာသမားတွေတို့များနေခေါ်ပြလိုက်ခြင်းတို့များလည်းပရိယတ်တိစာပေသင်အံလေးကျက်နေတာသင်ပေးမဲ့ဆရာရှင်နာယူတဲ့သင်တဲ့ဆရာရှိလို့ရှိရင်နာယူတဲ့နာယူမဲ့ပုဂ္ဂိုလ်ရှိရင်သင်ပေးတယ်ဒါပရိယတ်တိပဲအဲ့ဒီပရိယတ်တိသင်အံနေတဲ့ကိုရင်နေဦးစင်းနေယဟန်တော်အရှင်မြတ်နေထင်းငယ်ထေကြီးအသီးသီးတွေကိုပြစ်မှားရင်ဘလို့မှတရားမရရပါတယ်လို့ပြောလေသူတရားနဲ့သူအဟုတ်ထင်နေတာသူတရားနဲ့သူတရုတ်အဟုတ်ထင်နေတဲ့ပုဂ္ဂိုလ်ဟာသူ့ဟာသူမင်္ဂလာရှိနေတဲ့အောင်းမိတာအဲ့လိုပြောရတာကိုမင်္ဂလာရှိတဲ့အောင်းမိနေတော့တာဘဟုဒေဝမလုတ္တသမင်္ဂလာနီအစိန်တယုံအာကိခမနာသုဌာနန္တပါလေရလားအရာမိတာမင်္ဂလာမင်္ဂလာမင်္ဂလာရှိရှိမရှိအမင်္ဂလာနှစ်မျိုးပဲသူပါဦးတရားကတော့ပြက်ပြက်ဟောမှာပါမင်္ဂလာရှိရင်ရှိမင်္ဂလာမရှိရင်အမင်္ဂလာပဲ38မျိုးတစ်မျိုးချင်းမင်္ဂလာရှိတယ်အဲ့ဒီ38မျိုးတစ်မျိုးမှမချင်းမင်္ဂလာမရှိဘူးမင်္ဂလာရှိတာကဒါကို့အထင်နဲ့ကိုမင်္ဂလာရှိလို့မရ32နှစ်ကာလပတ်လုံးလူနတ်မြမတတ္တဝါတွေဟာဘာအကြောင်းစဉ်းစားတာလဲဆိုဘဟုဒေဝမနုဿာသမင်္ဂလာနိအစိန်တယုံတဲ့32နှစ်ကာလပတ်လုံး32နှစ်တိုင်အောင်စဉ်းစားနေကြတာအဖြစ်မထွက်ဘူးဘာလို့အဖြစ်မထွက်တာလဲဆိုမင်္ဂလာရှိတဲ့တရားမှန်ရင်သူနဲ့ကိုနဲ့ပြောတဲ့အခါမှာသူ့မင်္ဂလာကိုကိုလက်ခံတယ်သူပြောတဲ့မင်္ဂလာသူကျင့်တဲ့မင်္ဂလာကိုကိုလက်ခံကိုပြောတဲ့မင်္ဂလာကိုကျင့်တဲ့မင်္ဂလာကိုသူလက်ခံ
အဲ့ဒါမှမင်္ဂလာအစိမ့်အဲ့ဒါမှနိဗ္ဗာန်ရောက်ကြောင်းမင်္ဂလာတရားလမ်းကြောင်းအစိမ့်သူနဲ့ကိုယ်နဲ့တခုခုလွဲနေရင်တော့အဲ့ဒါမဟုတ်တော့ဘူးအဲဒါမျိုးじゃနားလည်မှာမဟုတ်ဟိုမြန်မာပြန်ဖို့ခဏိလောက်ကြည့်ပါသေးတယ်ဒါပေမဲ့ပြန်ထားပြီးသားတွေကဘုန်းကြီးတန်တွေများနေတော့လူနားလည်မှာမဟုတ်ဘူးဖြစ်နိုင်ရင်တော့အေးအေးဆေးဆေးမှလူနားလည်အောင်မင်္ဂလာတုပ်ကိုပါဠိတော်ထာဂရပြန်ရေးမလို့ဒါမှမဟုတ်လိုချင်ရင်တော့ copy ကူးပြီးတော့ဝေလို့ရပါတယ်ဖတ်ကြည့်ပေါ်နားလည်မှာတော့မဟုတ်ဧဝံမေတုတ္တံတိဣဒံတုတ္တံဧဝံမေတုတ္တံဟုသောဤတုတ်တော်သည်မင်္ဂလာတုတ္တံမင်္ဂလာတုတ္တံပါပေတိမင်္ဂလာနဲ့ပတ်သက်ပြီးတော့ရှေးရှေးယခင်ခါတုန်းကမျိုးရိုးတကံဝတွေမှာပဲဖြစ်ဖြစ်လူသူစည်းဝေးတဲ့အရက်တွေတန်လူပရိသတ်စုဝေးတဲ့နေရာမှာပဲဖြစ်ဖြစ်တယောက်နဲ့တယောက်စည်းဝေးတိုင်ပင်ညာတဲ့အရက်နေရာဒေသအဆောက်အဦမှာပဲဖြစ်ဖြစ်အဲ့ဒါလိုနေရာဒေသတယောက်နှစ်ယောက်သုံးယောက်လူပရိသတ်တွေစုမိရင်မင်္ဂလာအကြောင်းပြော၍နေကြလေကုန်ပြီအဲ့ဒါလိုပြောတဲ့နေရာမှာပြောတတ်ဆိုတတ်တဲ့ပုဂ္ဂိုလ်ကပြောပြီဒိဋ္ဌမင်္ဂလာပုဂ္ဂိုလ်အဲ့လိုပုဂ္ဂိုလ်တွေကလည်းပြောကြသည်သုတမင်္ဂလာပုဂ္ဂိုလ်အဲ့လိုပုဂ္ဂိုလ်တွေကလည်းပြောကြသည်မုဒ္ဒမင်္ဂလာပုဂ္ဂိုလ်အဲ့လိုတွေကလည်းပြောကြသည်ဘုန်းကြီးတန်နဲ့ပြောရင်ဒိဋ္ဌမင်္ဂလာဆိုတဲ့ပုဂ္ဂိုလ်တယောက်ကမြင်အပ်သောရူပယုံသည်သာလျှင်မင်္ဂလာရှိသည်ဩမြင်အပ်သောရူပယုံသည်သာလျှင်မင်္ဂလာရှိသည်ဆိုတော့အဲ့ဒါဘုန်းကြီးတန်ပါသွားလူတွေကြတော့နားမလဲဒိဋ္ဌဒိဋ္ဌဆိုတာဒီဒိဋ္ဌဒိဋ္ဌစံပေတမားတွေဆိုအကုန်သိတယ်အသိလိုထိုက်နှဆိုင်၎င်းကောင်းကံမြည်လေးနဲ့တတ်တယ်မြင်သင့်တာမြင်အပ်တာမြင်တိုက်တာမြင်ရမှာမြင်လို့တာမြင်ကောင်းတာမြင်ရမှာအဲ့ဒီအဓိပ္ပာယ်ကြီးနားလည်အောင်ပြောလို့ရှိရင်ကိုမြင်ခြင်းတာလေးမြင်လို့တာကိုကိုမြင်ခြင်းတာလေးမြင်လိုက်ရရင်အဲ့ဒါမင်္ဂလာလို့ခေါ်သည်ဟုတ်လားဒိဋ္ဌမင်္ဂလာဆိုတဲ့ပုဂ္ဂိုလ်လို့စာတည်းမှာပြတယ်အမှန်ကသူ့နာမည်ကဒိဋ္ဌမင်္ဂလာမဟုတ်ဘူးသူကအမြင်အာယုံကိုပဲမင်္ဂလာရှိတယ်လို့ယူပြီးတော့သဘောကျတယ်သူကိုမြင်ခြင်းနာမြင်ရရင်မင်္ဂလာရှိပြီးကိုမမြင်ခြင်းနာမြင်ရရင်အမင်္ဂလာပဲကဲအလူမင်္ဂလာတွေ့အလူမင်္ဂလာဆောင်တွေတွေ့တာအလူမင်္ဂလာတွေလူတန်းနေတာတွေ့တာရဲ့အတုပတွေ့တာရဲ့ဘယ်ဟာမင်္ဂလာရှိဟမ်အမလီတချို့များချဲထိုးတဲ့သူတွေအတုပတွေ့လက်ကောင်းတဲ့တွေ့ကြည့်ကိုမြင်နေတာမြင်ရရင်ပါလေမင်္ဂလာရှိတယ်ပြောတာတကယ်ပြောရင်ဟိဒါကတော့သူ့မင်္ဂလာဒါကတော့ဒုမင်္ဂလာလို့ပြောနေကြတာရှင်ပြုတယ်နာတန်တဲ့အလူပေးတယ်ကျွေးတယ်မွေးတယ်လူတန်းတယ်မင်္ဂလာဆောင်အဲ့ဒါပါလေသူမင်္ဂလာအတုပန်ကြတော့ဒုမင်္ဂလာပြောတာကသာရေးရဲ့နာရေးနာရေးနာရေးဟိနာရေးကိုတွေ့ရင်မင်္ဂလာရှိတယ်နာရေးကိုတွေ့ရင်မင်္ဂလာမရှိဘူးလို့ပြောကြတာဟုတ်တယ်မဟုတ်လားတချို့ဆိုရင်လေခရီးသွားတော့မယ်ဆိုမွေတွေ့ရင်သွားပြီသွားပြီနမိတ်မရှိတော့မရှိငါခရီးတော့ဆုံးတော့မှမသွားအောင်ပါတော့အကောင်ရှိတွေ့လို့အဲ့ဒါကိုမြင်ချင်တာကိုမြင်လိုက်ရရင်မင်္ဂလာကိုမမြင်ချင်တာကိုမြင်ရရင်အဲ့လိုတအုပ်စုကအဲ့လိုယူကြတာဟုတ်လားအဲ့လိုလေရေးပေးချင်တာအခုပြောသလိုမျိုးမြင်အပ်သောရူပယုံသည်မင်္ဂလာရှိ၏ဟုအယူရှိသောပုဂ္ဂိုလ်တို့သည်ဆိုတော့ကြံ့အပ်သောအတန်းကိုမင်္ဂလာရှိ၏ဟု၍အယူရှိသောပုဂ္ဂိုလ်တို့သည်သူမင်္ဂလာမြင်ခွင်းဖြစ်ဖြစ်ဒုမင်္ဂလာမြင်မြင်ခွင်းဖြစ်ဖြစ်မြင်အပ်တာအမြင်ခံရတာပဲသူမင်္ဂလာအတန်ဖြစ်ဖြစ်ဒုမင်္ဂလာအတန်ဖြစ်ဖြစ်ကြားအပ်တာအကြားခံရတာပဲဒါကြောင့်မြန်မာလူနားလည်အောင်ပြောချင်တာကကိုမြင်ချင်တာလေးကိုမြင်လိုတာလေးကိုမြင်ကောင်းတာလေးကိုဘာလို့ခေါ်တာအဲ့ဒါလေးများမြင်လိုက်ရရင်မင်္ဂလာရှိတယ်အဲ့ဒါကိုမမြင်ရပဲမမြင်ချင်တာကြီးမြင်ကဲမိမိအိမ်မှာနေတာမင်္ဂလာရှိတာမရှိဘူးလားကျောင်းမှနေတာနဲ့အိမ်မှနေတာဘယ်မှမင်္ဂလာရှိ?ကျောင်းသွားတာနဲ့အိမ်မှနေတာနဲ့ကျောင်းသွားတာမင်္ဂလာရှိတာဘာတွေ့တာ?ကိုမြင်ချင်းနေတဲ့ဆရာတော်တန်ဃာတော်တွေကို
မြဲတာမင်္ဂလာရှိတာဗောအင်္ဂါဟာကြီးကြတော့သူ့မျက်နှာမြင်ရင်ကိုမင်္ဂလာမရှိဘူးသူ့အတန်းကြားရတာကိုမင်္ဂလာမရှိအဲ့လိုပဲမှတ်ထားကိုယ်အတန်းကြားလဲသူကမင်္ဂလာမရှိဘူးအဲ့ဒါအဲ့ဒီဟာတွေကိုမင်္ဂလာလို့ယူဆတဲ့38ဖြာတယ်မပါဘူးဟုတ်လားအဲ့ဒါတွေကိုမင်္ဂလာလို့ယူဆတယ်38ဖြာတယ်မြင်ကျင်တာမြင်ရရင်မင်္ဂလာမမြင်ကျင်တာကြီးမြင်ရရင်အမင်္ဂလာမြင်ကျင်တာမမြင်ရရင်အမင်္ဂလာမမြင်ကျင်တာမမြင်ရရင်မင်္ဂလာဟောချဲ့သွားကြားကျင်တာကြားရရင်မင်္ဂလာမကြားကျင်တာကြီးကြားရရင်အမင်္ဂလာကြားကျင်တာကြီးမကြားရရင်အမင်္ဂလာမကြားကျင်တာကြီးမကြားရရင်မင်္ဂလာနမ်းကျင်တာနမ်းရရင်စားကျင်တာစားရရင်ထိကျင်တာအဲ့ဒီသုံးမျိုးကိုမုဒ္ဒမင်္ဂလာလို့ခေါ်တယ်ဒိဋ္ဌမင်္ဂလာသုတ္တမင်္ဂလာမုဒ္ဒမင်္ဂလာလို့သုံးမျိုးခွဲသည်မြင်ကျင်တာကြားကျင်တာနံစားထိကျင်တာသုံးမျိုးပေါင်းလိုက်ပြီကိုစားကျင်တာစားရတာဘာရှိသည်မနဲ့စိုးဤထသွားတယ်ကိုအရေးပြက်လို့အမလီနေမြင့်အောင်ထိအဲ့ဒီကြမှာစားနေကြမောခင်းကားဆိုင်သွားမောခင်းကားရှိသေးလားကုန်ပြီစားစရာစားရတော့သွားပြီသွားပြီခဏိမနဲ့ငါမိုးလင်းစန့်ကြတဲ့ကူကမင်္ဂလာကိုမရှိတော့ဘူးတဲ့ကိုမုံဟင်းကမစားရတာမရှိတော့ဘူးတဲ့မင်္ဂလာကိုကိုစားကျင်တာမစားရရင်သွားပြီသွားပြီဒီလိုသာဆိုရင်တော့ခဏိတနေ့ကုန်လုံးငါပါတော့လေမင်္ဂလာကောင်းတော့ဘုရားရှိခိုးပြပါလားတလောက်တောင်ရှိတာနန်းနယ်မိုးတောင်အလင်းရောက်ရင်ဘုရားရှိခိုးတာဘာလို့လာ38ဖြာထဲမှာဘုရားရှိခိုးတာမပါဘူးအေးအဲ့ဒါလေးတွေနားလည်အောင်ပြောချင်တာဒိဋ္ဌရဲ့သုတ္တရဲ့မုဒ္ဒရဲ့အဲ့ဒီသုံးမျိုးအုပ်စုတွေကွဲကုန်ပြီးလူတွေတင်ကွဲတာမို့နတ်တွေပါဟေးလောကမှာမြင်ကျင်တာမြင်ရတာကမင်္ဂလာกว่าဆိုပြီးမြင်ကျင်တာကိုဂရုစိုက်ကြတယ်ဘာလေးရဲ့မဟုတ်ဘူးမြင်အောင်ဟေးဘာအဖြူလေးမှမင်္ဂလာရှိတဲ့အနီးဆိုရင်ဟုတ်လားဘာအယောင်လေးမှနေဟိုမြင်ရတာလေးကိုရှောက်ပြီးတော့မင်္ဂလာဖွဲနေကြတာဟောဇီးခွက်တန်ကြားရတာရဲ့ငှက်ဆိုးတန်ကြားရတာရဲ့ဘယ်ဟာကမင်္ဂလာရှိသည်နေအနောက်နိုင်ငံတွေမှာကျတော့ဇီးခွက်ကိုငှက်ဆိုးလို့ခေါ်တာသူ့နေရာနဲ့သူ့ဒေသပဲဟုတ်လားကိုကြားကျင်တာလေးကြားရရင်မင်္ဂလာကိုမကြားကျင်တာကြီးဟုတ်လားဒါမြင်အိမ်မှာမင်္ဂလာရှိတာများလားမရှိတာများလားတာလေးသမီးတွေကဖုံးဖုံးရင်တရားစခန်းလာတော့ပျော်လိုက်တာဘာလို့အိမ်မှာမင်္ဂလာမရှိပါဘူးဘသူကြောင့်လို့ဆိုတော့အဲ့ဒါပဲအိုးသူတော်ကောင်းတို့နန်းနယ်မိုးတောင်အလင်းရောင်တို့ဘုရားရှင်ကိုတော်မြတ်ကြီးရှေ့ဘုရားရှိခိုးတာမင်္ဂလာရှိမရှိအသေးဝနစပါလနံပဏိတံနိသသေဝနပူဇာစပူဇနေယနာဣတံမင်္ဂလမုဒ္ဓမပတိရူပဒေသဝါသောစံပုပ္ပိသကနပုဇာပါဒလာကြည်ပူဇာစပူဇနေယနေမှာပါတယ်ထားဖျားကိုပူဇော်တာတရားကိုပူဇော်တာတန်ခါကိုပူဇော်တာမနေ့ကပြောပြီးပြီအသေးဝနစပါလနံပဏိတံနိသသေဝနပူဇာစပူဇနေယနာအခုကမင်္ဂလာနဲ့အမင်္ဂလာကိုပြောတာမင်္ဂလာရှိအောင်နေရင်မင်္ဂလာမင်္ဂလာမရှိအောင်နေရင်အဲ့ဒါလေးနည်းနည်းပြောချင်တာမင်္ဂလာသာအချိန်တိုင်းရှိအောင်လေမင်္ဂလာသာအချိန်တိုင်းရှိအောင်ပြောမင်္ဂလာသာအချိန်တိုင်းရှိအောင်စဉ်းစားဖြတ်ကနေဖြတ်ကနေနဲ့နိဗ္ဗာန်ကိုရောက်သည်နိဗ္ဗာန်ကိုနီးသွားသည်ပတိရူပဒေသဝါသောစံပုပ္ပေသကတပုံညတံအတ္တသမပဏိတိစာဧတံမင်္ဂလမုဒ္ဓမံကုသိုလ်ပညာကုသိုလ်ပညာဥစ္စာရဖို့သင်ရာဒေတာအမြဲနေရှိကတင်ကြိုးပြုခဲ့ဘူးတဲ့ကောင်းမှုအထုရှိပါစေမိမိကိုယ်ကိုကောင်းအောင်ထိန်လို့မတိန်စေနဲ့စောက်ပြီလေဥစ္စာကိုပဲနေထိုင်ရေးကုသိုလ်ကိုပဲနေထိုင်ရေးချမ်းသာကိုပဲနေထိုင်ရေးမြော့တွဲသုံးချက်ပြီးအဲ့ဒါမှဘုဒ္ဓဝါဒကမ္ဘာ
တကဘာလုံးကလက်ခံတဲ့မင်္ဂလာပတိရူပဒေတဝါဒောစနှင်ရအယမဏီအချင်းကနင်းလုံးအကြည့်လို့တကတာကိုဟောတညာတညာဟောတာနင်းလုံးအကြည့်လို့တနာကြီးဟောတာပတိရူပဒေတဝါဒောစနှင်ရအယမဏီအိုးသူတော်ကောင်းတို့နှင်ရအယနှင်ရအယဆိုတာစဉ်းစားပါဘယ်ဟာကိုယ်အတွက်နှင်ရအယတဲ့ပညာရှာလို့တဲ့ပုဂ္ဂိုလ်ကပညာပြီးနိုင်တဲ့အကြောင်းကံတွေကသာသိညာအရာကျမ်းမာရေးအတွက်ဆေးရုံလို့ဆေးကန်းလို့မျိုးကဟေးကျမ်းမာရေးမကောင်းဘူးဆေးရုံဆေးကန်းမရှိတဲ့နေရာနေလို့မရဘူးပညာလိုခြင်းနဲ့ပညာပေးတဲ့အကြောင်းမရှိတဲ့နေရာနေလို့တနည်းပြောပါဆိုရင်ဆရာပညာရှိစင်ရမရှိနေလို့မရဘူးဟုတ်လားကျမ်းမာရေးမကောင်းတဲ့ပုဂ္ဂိုလ်အတွက်သိညာအရာဟာဆေးဆရာရှိတဲ့နေရာဆေးဆရာမရှိရင်လောကနိတိဆရာကြီးတွေကတော့ပြောတော့ပြောထားတယ်ဟေ့တကြီးကောင်းကောင်းမရှိမနေနဲ့တဲ့အဲ့ဒါပฏิရူပမဟုတ်ဘူးတဲ့သိတယ်နော်တကြီးသိပြီလားတကြီးကောင်းကောင်းမရှိမနေနဲ့တဲ့တကြီးမကောင်းဘူးမပြောဘူးနော်တကြီးကောင်းကောင်းမရှိရင်မနေနဲ့ပြောတာတကြီးမကောင်းတဲ့စီမနေနဲ့လို့တို့မပြောဘူးတကြီးကောင်းကောင်းမရှိရင်မနေနဲ့အဲ့ဒီရွာဟာပฏิရူပမဟုတ်ဘူးလေဆေးစရာကောင်းကောင်းမရှိရင်မနေနိုင်လေဆေးစရာကောင်းကောင်းရှိမှတာပฏิရူပမရှိရင်ပฏิရူပမဟုတ်ဘူးပညာသင်ပေးမဲ့ဆရာကောင်းကောင်းမရှိရင်မနေနဲ့ဆရာဆိုတာဆရာသမားတန်ခါတော့ဘုန်းကြီးတွေရောရွာဦးတောင်ဘုန်းကြီးကောင်းကောင်းမရှိရင်မနေနဲ့လေဟုတ်လားအဲအဲ့ဒါပฏิရူပပဲပฏิရူပဒေသဝါဒောစနှင်ရအယမဏီလိုက်စမ်းမ။အိုးသူတော်ကောင်းတို့ပြောခဲ့ပြီးပြီပထမနေ့ကလေးကပြောခဲ့ပြီးပြီဧကမန္တအထာတိတင့်တဲ့လျောက်ပတ်တဲ့အယမဏီလို့ပြောတာလူကဆိုးကျင်ပြီမင်းတို့နေရာကကောင်းနေရင်ဆိုးဖို့မလွယ်ဘူးဟုတ်လားလူကသိုးနေတဲ့ debt ရှိအောင်တော့နေရာကောင်းရင်ဆရာကောင်းတွေရှိရောက်နေရင်မိဘကောင်းတွေရှိရောက်နေရင်ပညာရှိသူတော်ကောင်းတွေရှိရောက်နေရင်သိုးကျင်ပေးမယ်ဘာဖြစ်လဲမသိုးတော့ဘူးနေရာကောင်းနေရာကောင်းအရေးမကြီးဘူးလားကြည်လားနေရာကောင်းအရေးကြီးတယ်အိုးသူတော်ကောင်းတို့သိုးကျင်အောင်တော့နေရာကောင်းရောက်နေရင်သိုးလို့မရတော့အဲဒါလိုပဲအပြန်အဖြစ်ယူရင်ကောင်းတဲ့စိတ်ရှိအောင်တော့နေရာဆိုးရောက်ရင်ပါပေးပြောပြောနည်းနည်းဖြစ်ဖြစ်သူများတိုက်ရင်နော်တောက်ရမှာပဲအဲ့ဒါပဲအဲ့ဒါပဲပฏิရူပတေသံဝါဒောစဆိုတာကိုနားလည်အောင်ပြောရင်ပညာလူလာတဲ့ပုဂ္ဂိုလ်အတွက်ပညာပေးမဲ့နေရာကျမ်းမာရေးလူလာတဲ့ပုဂ္ဂိုလ်အတွက်ကျမ်းမာရေးကောင်းအောင်ပြုပေးမဲ့နေရာအေးအေးချမ်းချမ်းနေလို့တဲ့ပုဂ္ဂိုလ်အတွက်အေးအေးချမ်းချမ်းစီမံပေးတဲ့သူရှိတဲ့နေရာဟုတ်လားအဲ့ဒါကိုပฏิရူပလို့ခေါ်တယ်တရားလိုချင်တဲ့ပုဂ္ဂိုလ်အတွက်တရားပေးတဲ့နေရာပฏิရူပဘောအိုးအထက်ကရဆရာကြီးကဘယ်လောက်များပြောလို့မင်္ဂလာအကြောင်းပြောနေကြတာဟောနေကြတာလေဆနေနဲ့ဘာလို့ကြာတာတုံးဆိုရင်တချို့ကအတန်ကောင်းခေပြီးတော့အိုးပွဲလန်းတပင်ကြီးတွေမှာလေမင်္ဂလာအကြောင်းခေါ်နေပြောနေလိုက်ကြတာသီရဒေဝီမိဖုရားကိုလေတတ်တကိတိဘာဖြစ်လဲခေါ်သွားတာတော့ဘာလို့မရှိဘူးလားရှိတာအဲအဲ့ဒီအကြောင်းတွေနဲ့ဟောပြောပြီးတော့ပတ်စံကျင်းဝင်နဲ့အခါကျင်းဝင်နဲ့ဟောပြောပြီးတော့မင်္ဂလာကိုကိုထင်ရန်ကိုပြောနေကြတာဇတ်ထုတ်တထုတ်ကိုဘလောက်ကြာလဲဆိုလေးလာအဲ့လိုမျိုးဟောပြောနေကြတာတဲ့နေဆိုလဲနေဘွဲ့ညဆိုလဲညဘွဲ့ပတ်စံကြီးတွေပတ်စံတွေပြီးပတ်စံတွေပြီးမှဟောပြောတာဒါတမို့ဒုမြဓမ္မပူဇာလေးဖလားထားရင်စိတ်ထဲမှာဘလို့ခံစားမှန်းမင်္ဂလာရှိတယ်မရှိတယ်တော့ကိုမပြောလို့ပါတချို့ကပြောမှာပေါ့လူကျင်တော့ဘယ်နှံ့သွားလူမလုံးနဲ့လူကျင်တဲ့စီသွားလူပေါ့ဘယ်တတ်နိုင်မင်္ဂလာရှိတဲ့ဟာရှိမင်္ဂလာရှိတဲ့ဟာမဟုတ်ရင်မင်္ဂလာမရှိတော့ဘူးပဲတို့ကတွေ့တာဟုတ်လားဟုံးမှမင်္ဂလာမဟုတ်ဖ ೇನೆ မဟုတ်ပါလေဆိုပြီးတော့ကို့အထင်နဲ့ကိုဇက်ထုတ်ဇက်လန်းဇက်ွက်တွေနဲ့အတန်ကောင်းကောင်းနဲ့ဟိကျွေးပြီးတော့ပြောနေတာတပုတ်တသုတ်တဇက်ထုတ်ကိုဘလောက်ကြားသည်လေးလံကြတယ်တဲ့အဲ့ဒါအဟုတ်သွားပြီးဝိုင်းနားထောင်နေကြတာအဲ့ဒီမှာနေလူစုတွေကြွဲကုန်သူကဒိဋ္ဌမင်္ဂလာမှန်တယ်သုတမင်္ဂလာမှန်တယ်သူကမုဒ္ဒမင်္ဂလာမှန်တယ်အကုန်ရှုပ်ကုန်တကယ်မင်္ဂလာအစစ်ကတဖြောင်နဲ့တခွန်းနဲ့တမျိုးတည်းသူလဲလက်ခံသည်ကိုလဲတင့်တင့်လျောက်ပအယတ်မှနေအဲ့ဒါမင်္ဂလာမရှိဘူးလားရှိလား
mengala si de sura jiwara mengala si de sura jiwara jiwara tu de da aumena tani biyo ye akudo masida abie gina doka soju malan ainora eta mengala si da ikwe chinga hoa matoro nera kai tok tok ne miam miam biyo jazo tok miyo sura mani ga biyo gira nale lam dibu lumai ko shao akudo ko shao tamuriya desa ko shao bebo Hola, Pinya Shigo, Pong Kudo go low, Mega Desago, Puzo, like the Piatia, the Nayana Doma, Miva, the Adamari go Puzo, Pino, Mimi Gurai, a Puzo Kana on Segrip to the Alta, Nandakua, Bau Puzo Amale, Nirora, Desago Puzo, Lamida, Shimia, Desa, Livade, Doka Desa, Pyongi. Mega desa, Puamia ni, puzo the Yanga, Nirora desa, the Muria desa, Gomia, Mimi Ruga, think by Tai, go puzo niraga, doka desa, the Muria desa, ye, Ayunga, doka desa, Mega desa, ye, Ayunga, Nirora desa, Eddie, Ayung puni desurago puzo record. Ayung puni desurago puzo recorda, puzo recorda, Lumagu shall not be. Pinya shigo. Bound like be, Puzo like to go, Puzo like be, Pinya she bound and so great, Taburi to ban, Nidia, Yang and Yang. Taburi to ban, Nidia Yagre, at Taburi da Kinduari. Taburi to ban, Nidia Yalagrega, Puzata, Puzaniana, Chidwari. Eri Tomio Longo, Ayon Pu, Chile Sama, Sergi Liva Bioin Basele, Taburi to ban, Nidia say, Shina. Eddie Gada, Biro, Bono, Dimianzo, and Viaga, Taburi, Duba, Nidian Sago, don't you be already? Bio Biro, and Naba Bale, Padi Ruba, Dina, Wadosa, Base, Padi Ruba, Dina, Wadasebo, Biro, Bobisa, Gadam, Bonyanda, Base, Bobisa, Gadam, Bonyanda, Sebo, Biro, Adadama, Benidisa, Adadama, Benidise, Seji, Benaba, Eddie Nakaraga, Seji, Livago, Biora, ตุรกองนี่ตาป้องตุรกองนี่หนีได้เนี่ยตื้นดอได้เนี่ยก็โกยောက်พี่ตื้นดอได้เนี่ยย่องมาดอหิกุโตบาผิดเลยปิ่มมี่พี่ไอ้ตื้นดอได้เนี่ยก็ย่องมี่อองงานแล้วเว้ยชีก็กุโตลุกขึ้นโหลอะคุกุโตลุกผิดพี่ไอ้นี่มาดิตุรกองนี่เนี่ยป้องตื้นดอได้อย่ามายောက်กุโกไดกุโตนี่ชีก ဖလောက်အရသာရှိတယ်တရားတော်ဆိုတာအဲ့လိုဟိုတုတ်တန်ဟိုတုတ်တန်ဆိုတာဝိနည်းဇာတရားအနေနဲ့ဟောတာတာဟောဒီမင်္ဂလာတုတ်တန်တစ်ခုပဲဟောမင်္ဂလာ34ခုတုတ်တန်ဆိုတာဝိနည်းဇာတရားအနေနဲ့ဟောတာတာဟောဒီမင်္ဂလာတုတ်တန်တစ်ခုပဲဟောမင်္ဂလာ34ခုတုတ်တန်လုံးဟောလို့မကုန်နိုင်ဆယ်ရလုံးဟောလို့မကုန်နိုင်ဘူးတဘောပေါက်လားမသိဘူးဆယ်လေးပါးကဲမလဲဘူးလားလဲလားဆယ်လေးပါးမှာဘယ်ဟာအရေးကြီးသ
မရှိရင်ဘယ်ဆက်မှမလဲနိုင်ဘူးဆိုတာဖြစ်အောင်ဒီဟောရတယ်။ပရိရူပဒေသဝါဒဆက်ကိုဟောတဲ့အခါမှာဒီဆက်မှမရှိရင်ဘလို့မှကျန်တဲ့သုံးပါမဖြစ်နိုင်တော့ဘူးဆိုအောင်ဟောရတယ်။တယောက်နဲ့တယောက်မတူပါလေတချို့ကသူတော်ကောင်းနဲ့ပေါင်းတာဝါသနာပါသည်တချို့ကသူတော်ကောင်းနေနဲ့မပေါင်းလို့ဘာဖြစ်လို့တော့သူတော်ကောင်းမှမသိသူတော်ကောင်းမဟုတ်မှမသိအဲ့တော့ကိုဟါကိုပဲဘာလို့မှလဲကောင်းအောင်နေမေဆိုပြီးတော့ကိုယ့်အိမ်မှာကိုနေတဲ့သူတွေမရှိဘူးလားရှိတာအဲ့ဒီလိုပုံကိုမျိုးကြတော့ပฏิရူပဒေသဝါသာဟုတ်လားဟဲရိတ်တာမသွားဘူးလားတရားစကားမသွားဘူးလားကြောင်းမသွားဘူးဘာလို့သွားမှာတော့ဟင်းကြောင်းသွားတရားကြည့်ရမှာပေါ့နေကတပ္ပုရိသူမဆက်တောင်မှမမိပဲဆိုတို့ကတပ္ပုရိသဆက်နဲ့နိဗ္ဗာန်သွားမှာမဟုတ်ဘူးပฏิရူပကိုယ့်အိမ်မှာကိုနေမှာရှင်းလားကိုယ့်အိမ်ကဖျားကန်းဒီကိုယ့်ရဲ့ဘာလဲရှင်းလားခုပြောတာပฏิရူပဒေသဝါသအဲ့ဒါပဲ။အိုသူတော်ကောင်းတို့ညံလေးနဲ့စဉ်းစားမနေ့ကပြောခဲ့ပြီးအခုလူမိုက်ကိုရှောင်ရမှာလားလူမိုက်မဖြစ်အောင်နေရမှာလား။ပညာရှိနဲ့ပေါင်းရမှာလားပညာရှိဖြစ်အောင်နေရမှာလား။ပူဇော်တဲ့သူကိုပူဇော်ရမှာလားကိုယ်ကပူဇော်ခံရအောင်နေရမှာလား။တင့်တင့်လျောက်ပတ်တဲ့အရမနေဒါမင်္ဂလာ။ဟေ့တင့်တင့်လျောက်ပတ်တဲ့အရက်မှာနေမင်္ဂလာကိုနေတဲ့အရက်ဒီဘာအရက်ဖြစ်ရမယ်ကိုနေတဲ့အရက်ဒီတင့်တင့်လျောက်ပတ်တဲ့အရက်ဖြစ်ရမယ်ဒါတနည်းနောက်တနည်းကကိုနေရင်ကိုနေတဲ့နေရာဟာတင့်တင့်လျောက်ပတ်တဲ့အရက်ဖြစ်လာရမယ်ဟုတ်လား
Pertama sekali, dapur itu bani dia ni. Turun kau ni pih, turun kau ni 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 ada ha. Pergi rumah bo, hula. Turun kau ni dia ha. Pergi rumah kau turun kau ni lain ni mana? Turun kau ni dia pergi rumah pih dah. Siapa? Tari demi dia keliri jadi mengelak tu dalam perlu korek mana? Taru demi tu. Kau ayah ni kau ngon lawi, kau ngang ayah kau mah kau ni dah, hula. Ayah kau mah kau ni bu ye cida la, kau jang ayah kau bu ye cida la. Sena, kau ingat pedi rubah pi mah kau ni mana, kau ni ye ne pedi rubah pi apa mana? Eda daya cina be. Ehdan dia cina nabe, pioge bibi, tapi di tuba ni dia sena tuan lure pegu tuan si ni ba. Jadi sedung makan nak lay ba. Padi ruban di tan watan ni ba tuan cina, tuan si. Padi ruban di tan ni re, eri pegu ha hu tuan di tuan. Tuan cina tuan mana sasa cina, kau ni ni amat tu ni me tu ni re ni aku ba pi ne. Kau orang lo me, ehdan lo lo ini tu suan ni ini tu tuan tu me ba pi ne. Cina cina pio me gua sen tuan ini. Mengharap lagi. Senduai, turun kau ni re ni adi. Padi rubah be. Senang kubi orang senang. Jangan mereka yang ada. Suruh suri jawab ni. Yudah ye jenah ye beha kau. Nampi ulung kau ni. Tumi ulung kau ni. Limi ulung kau ni. Tanya ni pada bi sesat ni kau ni kan? Tanya ni pada bi sesat ni. Elu jinu sama daya doku, yuyong me balung mado, yuyong me balung mado, terjawa sih tidak meli yu payle me piye ni de, piye ni mengabu wakong ni de wakau do, tuhan ni dubo, hula, tiada bela mengelat do dah, pedi ruban di dalam wata peloni me, tiang ayam ni amala ni re ayam kote ang lewa mala. Eh dah dia atau dah tu jawab yo lai umai tu jauh ni jauh punya dia tu niada tu jauh ni sobi mai jiru jauh ni jiru jauh ni sobi mai tu jauh mana lari tu di bahpi orang lobi thada lese seinalo ejaan orang lobi thada eh dah pedi rubah pi orang tu rogo lode dua tu ro dari di lebe tu rogang pi dua bi pedi rubah pi orang piang lodi padu ma bang makuro Hola, pertama tenen tenen tengah doli, holuga panco, diluga panco, cho panaku yang lu sahih hari. Ada itu mohon lu pe, macam zaman ni lu selon non lu. Hola, ngajau mah panaku yang lu sahih hari dega, ngah orang anak bapa masih lu ngam jeda le, bapa masih lu sam jeda sahih hari. Hola, degilan kau ni dua zaman sahih siapa? Kah mami diri, cakap mami piat dan ada dah tangzoh mami. Cakap piat isi deh. So nak jangan lupa kau yang ah. Cakap jangan naga wabi lo yang ah kau jiran orang tua. Eh jiran jiran. So nak jangan puni kah le. So nak jangan puni ah. Oh yang ane lo tu, so nak jangan puni lo tu ladang. Tu ane lo pule, boleh balik lo mabior apa. Eh eri mali, tengok kah. Jangan ubah lo kain atau lo sahih kainnya cedok deh pare, balu kain, cedok deh balu sahih buk sahih kainnya, sahih ramo, kau yang akan kau yang sahih yang sahro, sana jangan punya kau yang sahih kainnya kau yang sahih itu itu kau gue yang sahih, cie, yang bela yang sahih lah, yang sahih, tangan tangan tercium ni, ah? Pada lah, cawui muda lah, ha? Pada sudah balu dah. Asung tu, buang tu dah ka, asung tu, pasang net tu dah, piang tu dah ka, cawui muda, cawat tu dah. Ezam hobi kui ni ya bahaya tu, dah ocei net tu. Bahaya tu dalam sangka, tu dah, toda ni, tu dia, toda sudah, dah ocei net tu mah senjiran mah. Sejak awal dah dah ucapkan itu mana?
အဲ့ဒီမှာကိုရင်ကလည်းညံကောင်သူထားအောင်ချိတ်ကမှန်းနေဆုံးသားကြောင့်ဘုန်းကြီးကလည်းစိတ်တို့တောင်းဝင်းမှုတော့ခိုင်းတာဘယ်နောက်ထိဖြစ်သွားတော့ဆိုတော့ကိုရင်ပြောစကားနားထောင်မထောင်ရမလားဆိုတော့ဆုံးသားကြောင့်ဘုန်းကြီးကထိမ့်ပိုင်းကင်ပြီးလိုက်တာတစ်ကြောင်လုံးကိုရင်ထွက်ပြေးရောဟောအဲ့ဒါဆရာတော်စီကြားဆရာတော်စီကြားတော့အဲ့ဒါဆုံးသားကြောင့်ဘုန်းကြီးရောကိုရင်ရောရောက်သွားဟိုကြတော့တောင်းဝင်းမှုတော့ရဲ့ဓာတ်အထက်တော့ရဲ့အဲ့ဒါငင်းငင်းနဲ့ဖျားဆရာတော်ဘသူမှန်လဲဖျားမေးတာပေါ့ကိုရင်လည်းသူမှန်တယ်ဗောပါဠိလိုသုဒ္ဓသောတနေသုတ်တိယံစင်ကြယ်စင်ကြယ်အောင်လုပ်တာဓာတ်အချိုက်တတ်မှမှန်တယ်ဆုံးသားကြောင့်ဘုန်းကြီးကလည်းတနိုင်ငံလုံးတာဝန်မှုနဲ့သုတ်တာမင်းကြမှာဓာတ်အချိုက်သုံးရတော့ဆရာတော်စီရောက်တော့ဆရာတော်ကဆုံးဖြတ်ပေးလိုက်တယ်ခြေသုတ်တက်ပါရေးတာဆိုတာကမှားပြီပတိရူပဒေသဝါသောစာပုပ်ပေစာကတပုံညတာအတ္တသမပဏိတိစာဧတံမင်္ဂလမုဒ္ဒမံအိုသူတော်ကောင်းတို့နေရာကောင်းဆိုတာစာရေးစရာမလိုပါဘူးမလိုပါစာရေးတာပြောမနိုင်ဆိုမနိုင်လို့စာရေးတာပြောမရဆိုမရလို့စာရေးတာမဝင်ရမရေးလို့ပန်းမခူရမရေးလို့အမိုက်မပြည့်ရမရေးလို့အဲ့လိုရေးထားကြတဲ့ကအေးတော်တော်ကိုစိတ်မကောင်းတာပြောမရဆိုမရတဲ့ဟာတွေလာလို့ပြောမရဆိုမရတဲ့ဟာတွေနေလို့မင်္ဂလာတော်ဘာပြောတော့ဘာအလုပ်ဒီဓမ္မပေါ့လားကျေးဇူးတော်ရှင်ဓမ္မဒူတန်ဆရာတော်ဘုရားကြီးကဆုံးဖြတ်ပေးလိုက်ပြီးဓာတ်အောက်ချဲ့ရဲ့တာဝန်မူရဲ့ဘေဟာမှန်သည်ဆုံးစားကြောင်တက်ကလေးကခြေသုံးရမယ်ဆိုတာနားလည်ရတယ်ဟုတ်လားလူကိုလူစည်းကမ်းနားလည်တဲ့သူအတွက်ဆိုင်းပုတ်ရေးစရာဟုတ်ကဲ့လားဆိုင်းပုတ်ရေးတယ်ဆိုကြတဲ့ကွာမင်္ဂလာမရှိလို့အလုပ်ပြောတော့မကောင်းဘူးဆိုင်းပုတ်အပြာလေးပေါ်မှာအဖြူလေးနဲ့ရေးထားတာတို့ကတော့တွေ့ရင်တွန်းလဲထားတယ်ပန်းမခူရဆိုတာလူချင်းတို့ခူးသွားတော့ဘာပြုတ်တော့အခုမခူးကြတော့ပါဘသူမှမခူးကြဘူးဘသူမှမဖြစ်စည်းဘူးဒီနေရာဟာတကယ်ကိုပฏิရူပဖြစ်အောင်လှုပ်ထားတဲ့နေရာမှန်တိလို့လာတဲ့သူတိုင်းစိတ်ချမ်းသာပြီးသူတို့စိတ်ချမ်းသာမှုကိုသူတို့မဖြစ်စည်းတော့တမောပေါက်လားမသိဓာတ်အောက်ချိုက်တဲ့တန်ဝင်းမှုဘသူမှန်သည်ဘသူမှန်ရေးတာကမင်္ဂလာမရှိတာဟိတို့ဆရာသမားတို့များတို့ဆရာသမားများနေတဲ့ဆွမ်းသားကြောင့်ခြေထုတ်တက်ပါရေးတာကမားတာတချို့ကဒါမျိုးရေးတာကိုအဟုတ်ထင်တာနော်ရေးထားတယ်လေစာလေးရေးပြီးတော့အလူခံဌာနကောင်းပါတယ်လုပ်ပါဘာကြောင့်ကြတော့သူကသူများအပြစ်ပြောတယ်ယူပဲဖြစ်မှာဆိုလို့သိချဉဏ်နဲ့စဉ်းစားမင်္ဂလာရှိအောင်ဘယ်လိုလုပ်မှလဲပฏิရူပဒေသဝါသောစာပုပ်ပေစာကဒပုံညတာရှေးကတင်ကျိုးပြုခဲ့ဘူးတဲ့ကောင်းမှုအထူးရှိပါစေပฏิရူပဒေသဝန္တကနေရာကောင်းမှာကိုနေကိုနေတဲ့နေရာနေရာကောင်းဖြစ်အောင်လုပ်အဲ့တံဘေဟာအရေးကြီးနဲ့သိပါရှေးကတေချိုပြုတ်ခဲ့ဘူးတဲ့ကောင်းမှုအထူးရှိပါစေအရင်ဘဝဘဝကသာကုသိုလ်မပါရင်ဒီဘဝလူဖြစ်ဖို့ဆိုတာလူဖြစ်တာဘသူကြောင့်ရှေးကုသိုလ်ကြောင့်ရှေးကုသိုလ်ကြောင့်ဟုတ်လားပခုံးတစ်ဖက်ကြားခေါင်းပေါက်အောင်လှုပ်ပေးတာဘသူကြောင့်အမိဝမ်းမှလွယ်ပြီးတော့ဟိကိုလန့်လွယ်ဆွေလာဘွားလူဖြစ်အောင်ဘသူကြောင့်ကုသိုလ်ကနှမျိုးရှိပါသည်ရှေးကုသိုလ်နှမျိုးရှိပါသည်လူခန္ဓာကိုယ်ကြီးဖြစ်အောင်လုပ်ပေးတာကရှေးကုသိုလ်အရင်ဘဝဘဝကကုသိုလ်တစ်ခုလူအစ်စ်စိတ်ဓာတ်ကိုလူဖြစ်အောင်လုပ်တာကအခုလေးတင်လုံလိုက်တဲ့ကုသိုလ်ဟုတ်လားပုပ်ပေစကတပုံညတာရှေးကုသိုလ်ဘယ်နှမျိုးအရင်ဘဝဘဝကလူခန္ဓာကိုယ်ကြီးဖြစ်လာအောင်လုပ်ပေးတာကုသိုလ်စေတနာတစ်ခုတည်းနဲ့ကိစ္စပြီးတယ်အခုလူဘဝမှာလူပိသားအောင်နေတာကြတော့ရှေးကတင်ကြိုပြုတ်ခဲ့ဘူးတဲ့ဆိုတာမနစ်ကလုတ်ခဲ့တဲ့ကုသိုလ်ပြီးခဲ့တဲ့လကလုတ်ခဲ့တဲ့ကုသိုလ်မနစ်ကလုတ်ခဲ့တဲ့ကုသိုလ်စောစောကတဏှာကြီးကလုတ်ခဲ့တဲ့ကုသိုလ်ရှင်းလားအခုလေးတင်လုတ်ပြီးသွားတယ်ကုသိုလ်အဲ့ဒါကစိတ်ဓာတ်လူဖြစ်အောင်လုပ်တာတဘောပေါက်လာမသိမနှုတ်သောမနှုတ်သောဆိုတာစိတ်တလူလူရှိနေတဲ့ပုဂ္ဂိုလ်ကိုခေါ်တာတိုးတက်နေတဲ့သူကိုခေါ်တာမင်္ဂလာရှိတဲ့သူကို
Kona, Mingala, Shinji, Lugong, Pipo, ye, Luce, Pipo, ye, Beha, Yeji, Miado, Apshinga, Pura, Mamma, the Shiga, Denjo, Puget, Bude, Kongu, to Shibazi, Lupita, the Shiga, Puget, Kudo, Kudo, Sidna, Benache. The Chagalina, Lupideno, Gogongi, Lupio, Puga, Sidanali, the Chepe, Sidan, Lupipo, Jaro, Kudo, Sidna, the Chagalinero. เชียงนางคูบิยอดาปุบเบซังกะดะปุญญะดาบะโลจิ้มเมอฉิ่งไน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 บาผิดสีเดสิทธิ์ผิดมาเลยกุตุผิดสีเดกุตุสิทธิ์เมงลาสีสีเดกุตุสิทธิ์ลูสิทธิ์ผิดสีเดกุตุสิทธิ์เอดิกุตุสิทธิ์ผิดยาดาเอตังโกเตยาจิเนตุขอมาดิฮะเงิงกุนี่ต้องบารู้ใหญ่นะ ฮะอะกุลูไม่ผิดกูล่ะผิดล่ะอะกองนี้อ่ะหลูล่ะสึกก็หลูล่ะไม่ผิดติชาซึ้งน่ะไอ้ตาอเยจีดาเมงละตุ๊ดตันเตย่าร่อเมียจีโกนาจายินเนี่ยบาลูยะหันน่ะผิดตาเนี่ยไอ้ตาเวบาลูต้อตันบันตะกะตังกันอนาคันผิดตาเนี่ยไอ้ตาหลูใสฉิตัวดาหลูใสฉิเนดาเปดงก็ฉิตาเนี่ยอะคุปี้ตัวได้ปี้ตัวได้ปี้ตัวได้ ชีเนราชีกันเดินโจปิ้วเกยบูเรกองบูอถุชีบาซีอะเมียอซวยจีซวยทาดากะคันนากูลูกองนี้ผิดเมกูโตชีกูโตสีรณะโซลิตะคูโตตั่วดาดามาบ่ห่อหยังไตจี้ยะเมชีกะกูโตฉั่นจี้ยะเมกาจี้ยะเมยาดูจี้ยะเมอโจบี้ดิยะเมชีกะปิ้วเกยเดกูโตชีบวงบวงกะปิ้วเกยเดกูโตสีรณะตะคูลีเนดาดิอโจปี้บาดิ တကယ်တမ်းကျတော့အဲ့ဒီစေတနာတစ်ခုတည်းနဲ့တော့လူကောင်းကြီးဖြစ်ရုံပဲရသည်နိဗ္ဗာန်ရောက်ဖို့နိဗ္ဗာန်ရောက်ဖို့ကစေတနာဘယ်နှချက်လို့အချက်တိုင်းအချက်တိုင်းအချက်တိုင်းစေတနာကောင်းတွေဖြစ်ဖို့လို့ဒီပုပ္ပိသကတံပုံညတံပုပ္ပရှေးဆိုတာအခုအရင်ဟာရှေးပဲအခုအရင်ဟာရှေးပါဒီစိတ်ခဏရဲ့အရင်စိတ်ခဏကဘာလဲရှေးပါဟောအခုပြောနေဆိုနေတာဒီနောက်စိတ်ရဲ့ဘာလဲ นอกเสียชีนอกเสียชีนอกเสียชีนอกเสียก้องบ่ด้วยอคุก้องมาอิงก้องลูกอคุก้องอคุก้องน้องก้องมานี่เหมือนสระเอ้อดาบีตบ่ป่องล่ะจิ้นแต่บล่ะเตียบะโลจิ้มเมมิงลาตุ๊ดตันนี้อไดอฉิ่มไม่ยุ้ยกุตุผิดอองนี่ฮู้ดเนาะตบ่ป่องล่ะเอ้อดลูกอฉิ่มไหนกุตุผิดอองนี่ยิงมิงลาสิบี เอ็ดลูกมันมันนี่ยังลูกองค์นี้กันตากองมังซานเนี่ยไต่ปู่เอ็งนี่เนี่ยปวานเนี่ยจะดงเนี่ยช่วยด้วยเลี้ยงวยด้วยเลี้ยงเนี่ยพิมีเอ็ดลูกองค์นี้ตามเมงลาสีเดลูทิมีสิกาโรเอ็ดลูกมันนี่ไหนเมงลาไม่ชิบูเอ็ดลูกมันนี่ไหนลูกก็เลยไม่ฟังกูตัวบ่เปล่าไม่ดีปฏิรูปบัตรเดินทางวันต่อสามปุ๊บเบี้ยสังกระดั่งปุ๊บยันดา โอ้นั่นนั่นนี่เป็นโอ้จริงๆเราไปขอไปไหนนะเนาะไปเที่ยงก็ขอไปบ่าองค์สุดเลยนี่ดิมีอาชีพฮะนั่นเลยสิลูกเลยมีอาชีพอ่ะเชิงได้ด่านจีบีมโหนัยแต่เราก็เลยส่วนเนาะด่านนี้ในจีนก็จีดูมีมาบ้าปฏิรูปันเดตังวันโตสังปุบเบสังกระดั่งปุญญาดาอัตตมาปณิดีสังอิดามิงละมุตตมังอัตตมาปณิดีสังกุกุกุส่องเทยกุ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 ส่องเทยะ กูก็ส่งที่เมื่อสุยดีสกลงกูเปลี่ยวไปอ่ะด้วยเชื่อปฏิรูปบ้างกูเปลี่ยนเปลี่ยวเก็บไปเชื่อปฏิรูปบ้างกูเปลี่ยนเปลี่ยวเก็บไปปฏิรูปบ้างที่ตั้งวันต่อสั้นลู่อ่ะเป็นมันนิมาเล่ตื่นตัวเรนียมันนิสิกะเป็นมันนิรันเล่ปฏิรูปบ้างพิมพ์อายุมันนิเช่นนะลู่นี่เรนียกันนิยาดีตั้งสิ่งเดียวสิ่งนี่เรนียกันเลยนิยาดีตั้งสิ่งที่นั่นเลยเอาเปลี่ยวยิ่ง ลูจีเนี่ยสิกลิฮะเป็นมันนี่มาพี่เมอลูกันปกโกเย่ลูเวอวัตถุปิสิเย่ดีบอมาสิยังมาบาสิพี่เมลูจีเนี่ยสิดานาสิเย่ปฏิรูปะฮะบาเนอลูกันปกโกเนี่ยลูเวปิสิเช่นนั้นคุยเอาละเอ็นะปฏิรูปะดีตาเวลูเสียปิสิมะหุเพเนตัยเสียปิสิโซยิงอลูมะพี่ผู้ อลูกันปกโกมะหุเพเนมงนี่เดปกโกโซยิงมะผิดผู้ทานะสิกกะเลติปะตุบอนี่ราปฏิรูปะเดตะโลขอเดอลูกันปกโกเนลูเสียปิสิบอมา
现在苦表达录音的要不得录把的大马后不啦但是你那少年不够的想见识一下的见识一下的都对阿勇路阿多个不给你阿的大毕业谁阿多个老个阿勇的我都老公的公共表里面怎么他路阿托的不够也不得录把的大个你阿理解怎么他们那些呢干嘛缠那干嘛缠那啥干嘛说的阿路缠那个地呀不地如巴地大不地如巴缠那嘟嘟呗好啦啥的嘛是的地缠那地大不密不密说的呢你呀维巴的那不密说的是的维巴的那也地大说的是的维巴的那也缠那说的是的我都让我们拿来用表来面维巴的那四个里维巴的那娘里也不地如巴里呗用能的嘛能看啦好啦维巴的那年老脾气嘛呢都被骂断了的路子要比西浪来的没有路干不够来的没有好的路会比西路干不够的用能的嘛能看啦路的包包断一道维巴的那年也你呀现在你那时候呢相见是要的进相见是要的也表见是要的也爱的阿勇的谁敢要要的အဲ့ဒီရောက်တဲ့အခါမှာအဲ့ဒီရှောင်ကျင်စရာတွေပြုကျင်စရာတွေဟာယုံနံတမသင်္ခါရလို့မြင်သွားရင်အဲ့ဒါဘာရဲ့နေရာဝိပဿနာစိတ်ရဲ့နေရာဟုတ်လားဗုဒ္ဓနုဒ္ဓရီဓမ္မနုဒ္ဓရီသံဃာနုဒ္ဓရီသီလနုဒ္ဓရီစံဃာနုဒ္ဓရီအိုးကမ္မထံ40တမ္မထံအာထုတ်နေတဲ့အခါမှာဗုဒ္ဓနုဒ္ဓရီပဲဆိုပညာကမ္မထံအာယုံနဲ့တမ္မထစိတ်ကလေးကနေနေသည်ဒါသူ့ရဲ့ပฏิရူပဒေသတကယ်လို့ဗုဒ္ဓနုဒ္ဓရီပွားလို့ပုံဆိုရင်ရူပါယုံဂုံဆိုရင်ဓမ္မယုံအဲ့ဒီရူပါယုံဓမ္မယုံပရမတ်သဘောသာတွေ့ရင်အဲ့ဒီမှာတင်ဘာဖြစ်ပြီးဝိပဿနာဖြစ်ပြီးပฏิရူပဒေသဝါသာရှင်းလားခုပြောတာသဘောပေါက်လားမသိဒါမြင့်မေးလိုက်ခြင်းသည်တရားအလုတ်အားထုတ်တဲ့ပုဂ္ဂိုလ်တွေတတိအားကောင်းလို့တရားအားထုတ်မယ်ဆိုရင်ပฏิရူပဒေသကဘယ်မှာလဲစတ္တာရောတတိပဋ္ဌာနေတတိပဋ္ဌာန်ဘယ်နှပါကာယသည်တတိယပฏิရူပဝေဒနာသည်တတိယပฏิရူပစိတ်သည်တတိယပฏิရူပဓမ္မသည်တတိယသဘောပေါက်လားဘုရားရှင်ကိုတော်မြတ်ကြီးဟောတော်မူတဲ့တရားတွေကဘလောက်အရသာရှိလဲအဲ့ဒါကြီးမိမိတို့တရားအလုတ်အားထုတ်နေသည်တတိပဋ္ဌာန်အလုတ်အားထုတ်နေသည်ကာယကိုရှုပွားနေသည်မှတ်နေသည်ကြည်နေသည်ဘလို့ပြောပြောသူတို့ပြောသလိုလိုက်ပြောရတာတကယ်တမ်းကြတော့ကိုယ်စိတ်ကလေးကကာယကိုအာယုံပြုတ်နေပြီအဲ့ဒါမိမိရဲ့စိတ်ကတတိရှိနေတဲ့စိတ်ကလေးကမဟုတ်တာလေပฏิရူပဘောရောက်နေတာဟုတ်လားဝေဒနာဘောရောက်နေသည်ဝေဒနာကိုအာယုံပြုတ်နေပြီစိတ်ကိုအာယုံပြုတ်နေပြီဓမ္မကိုအာယုံပြုတ်နေပြီတတိပဋ္ဌာန်အလုံးအာထုတ်ရင်းနဲ့မင်္ဂလာရှိမရှိပฏิရူပဒေသဝါတာကိုကျင့်သောအဖြစ်ရှင်းတာခုပြောတာဒါမြင့်မေးလိုက်ခြင်းပါသည်ပฏิရူပဒေသဝါသဆိုတာသည်ဘာအရေးကြီးတာတတိပฏิရူပဒေသဝါသသည်ဘာအရေးကြီးတာတတိတတိပฏิရူပဒေသဝါသသည်တတိလူမိုက်ကိုရှောင်းပညာရှိကိုပေါင်းပူဇော်တိုက်သူကိုပူဇော်အဲ့ဒီအဆုံးအမသာသနာ၃မျိုးကိုချုပ်လိုက်ရင်ပထမစပြောတော့ကတော့လူမိုက်ကိုရှောင်းအကုသိုလ်ကိုရှောင်းအဲ့ဒါသီလပညာရှိကိုပေါင်းကုသိုလ်ကိုဆောင်းတမာတိပူဇော်တဲ့သူကိုပူဇော်စိတ်ကိုဖြူအောင်ထားအဲ့ဒါပါလေပညာသီလတမာတိပညာလို့ပြောလိုက်သည်အေတံဗုဒ္ဓနာသာသနာအဲ့ဒီ၃မျိုးလုံးသည်ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့အဆုံးအမအဆုံးအမလို့ပေါင်းပြောလိုက်တာ ਨੇ တပြိုင်နဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့အဆုံးအမကိုကြည်ညိုတယ်ဆိုတာဒီတရားတရားလူမိုက်ကိုရှောင်းပညာရှိကိုပေါင်းပူဇော်တဲ့သူကိုပူဇော်ဆိုတာအနစ်ချုပ်တော့ပါလေတရားတရားဘလောက်ကြီးညိုကိုကောင်းတဲ့စာတွေဟာလူမိုက်ကိုရှောင်းပညာရှိကိုပေါင်းပူဇော်တဲ့သူကိုပူဇော်ဆိုတာတရားတရားပฏิရူပဒေသဝါဒဆိုတာဘသူလဲတတိတရားပฏิရူပဒေသဝါဒနေရောမယ်ဆိုရင်တင့်တော်အောင်ကိုနေတဲ့နေရာကိုတင့်တော်အောင်ပြင်နေကိုနေရောမယ့်နေရာကလည်းတင့်တော်တဲ့နေရာလားယူနေတယ်ဘာလေးနဲ့ယူနေတာတတိနဲ့ယူနေတာကာယဝေဒနာစိတ်တဓမ္မသည်တတိရဲ့ပฏิရူပဒေသဒါကြောင့်မို့မဟာတတိပဋ္ဌာနာဌာနပဋ္ဌာနတူတူပဲဟုတ်ဘူးလားဒေသတူတူပဲပฏิရူပဒေသဝါသောစာပုပ္ပေစကတပုံညတာအိုးသူတော်ကောင်းတို့မဖြစ်သေးတဲ့အကုသို့မဖြစ်အောင်
ဖြစ်ပြီးသားအကုသို့ပင်ပြောက်အောင်မဖြစ်သေးတဲ့ကုသို့ကိုဖြစ်အောင်ဖြစ်ပြီးသားကုသို့တွေစတဲ့တဘို့တိုးအောင်ပုပ်ပိစကတပြုတ်လောက်တာဆိုတာဒီဝရိယအချိန်တိုင်းအချိန်တိုင်းလုံနေနိုင်တာဒီဘာသူရှိလို့တမောပေါ့လားရှင်းကတင်းကျိုးပြုတ်ခဲ့ဘူးတဲ့ကောင်းမှုအထူးရှိပါစေဒါပြန်အင်္ဂလိပ်လိုသင်နေကြဆိုတော့အင်္ဂလိပ်လိုတွေထွက်တော်မလို့ကံကောင်းလို့ပိတ်တာရှင်းကတင်းကျိုးဆိုတာဟိုးအရင် ဘဝပေါင်းများစွာကလည်းပဲကုသိုလ်လုပ်ခဲ့တာဝရိယကြောင့်အခုလည်းပဲအချိန်တိုင်းအချိန်တိုင်းကုသိုလ်ဖြစ်နေတာဘသူကြောင့်ဒါမြင့်ပုပ်ပေစကတ္တပုံညတာဘသူကိုအဓိကထားသည်ဝရိယအဓိကထားတယ်ရှင်းတယ်မသူခုပြောတာဒါမြင့်လူမိုက်ကိုရှောင်ပညာရှိကိုပေါင်းပူဇော်ထိုက်သူပူဇော်ဘသူကိုအဓိကထားသည်တရားတရားအောင်မရရန်ဖြစ်တယ်တရားတရားပထမဂါထာတော့မြတ်က 3မျိုးဒီဘသူနဲ့ဆိုင်တာပရိရူပဒေသကဘသူနဲ့ဆိုင်တာသင်တော်တဲ့နေရာသွားနေရင်ကိုတတိရှိတယ်ကိုနေတဲ့နေရာဟာသင်တော်အောင်လုပ်နေရင်ကိုရှိကတင်ကျိုးပြုတ်ခဲ့ဘူးတဲ့ကောင်းမှုအထူးရှိပါစေဘသူနဲ့ဆိုင်တာဟမ်ဝရိယနဲ့ဆိုင်တာနော်ပုပ်ပေစကတ္တပုံညတာအတ္တသမပဏိတိစာဟောတရားလည်းပြီးသွားပြီတတိလည်း ပြီးသွားပြီဝရိယအားလည်းပြီးသွားပြီအတ္တသမပဏိတိစာဘဒုနဲ့ဆိုင်သည်သမ္မာပဏိတိသမ္မာသမာဓိသမ္မာပဏိတိနဲ့သမ္မာပနာသမ္မာသမာဓိနဲ့တူတူပဲသမ္မာရှိရှိပါရှိရှိနိရှိရှိတဲ့ဓာတသမ္မာပဏိတိလို့ခေါ်အဲ့ဒါသမ္မာသမာဓိသမာဓိကိုပြောတာမိမိကိုယ်ကိုယ်ကောင်းအောင်ထိန်းလို့မတိန်စီနဲ့ဆောက်တည်လေ ဟုတ်လားကိုစိတ်မှာဗာလေးရှိရမှာကိုစိတ်မှာအိုးသူတော်ကောင်းတို့သူများပေါ်မိပြီးမှလူကောင်းဖြစ်ရမှာလားကိုကိုကိုကောင်းအောင်ချင်းရမှာလားအရေးကြီးတယ်နော်ဒီစကားအရေးကြီးတယ်နော်တမာတိကိုပြောခြင်းလို့သူများကိုမိပြီးမှလူကောင်းဖြစ်ရမှာလားကိုကိုကောင်းအောင်နေရင်နဲ့လူကောင်းဖြစ်ရမှာလားကိုကိုကောင်းအောင်နေရင်ကောင်းဖြစ်ရမှာပါဗျာနေရာကောင်းကြောင့်လဲလူကောင်းဖြစ်အောင်နေပါဟုတ်လား အလုတ်ကောင်းကြောင့်လဲလူကောင်းဖြစ်အောင်နေပါနောက်တစ်မျိုးကဘသူ့မှာဘယ်နေရာမှာဘာမှမဟုတ်ဘဲနဲ့ကိုယ်စိတ်နဲ့ကိုယ်ပဲပါဖြစ်အောင်နေပါဘသူ့မှာမမိဘဲနဲ့လူကောင်းဖြစ်အောင်နေရမှာရှင်းလားတရားအလုတ်အားထုတ်တာနဲ့ပြောရင်ဘယ်အာယုံကိုမြင်မှကိုယ်ကလူကောင်းဖြစ်ရမှာမင်္ဂလာရှိတဲ့အာယုံကိုမြင်ရမှလူကောင်းဖြစ်ရမှာလားမင်္ဂလာမရှိတဲ့အာယုံကိုမြင်ရမှလူကောင်းဖြစ်ရမှာလားအာယုံန
ာအတ္တကတခါတလေမိမိကိုယ်ကိုပြောတယ်တခါတလေအတ္တကစိတ်ကိုပြောသည်အတ္တသမပဏိတိစာကိုယ်စိတ်ကလေးကိုကောက်အောင်ဆောင်ထိမ့်မှဘင်းအာယုံနဲ့ကြုံကြုံဗာလေးရှိရမှသမာဓိလေးရှိရမှကိုယ်စိတ်ကောက်အောင်နေတာအာယုံနဲ့ဆိုင်သေးလားဘဝကျင်နဲ့ဆိုင်သေးလားနေရာဒေသနဲ့ဆိုင်သေးလားသေချာအရေးကြီးတယ်နော်လူမိုက်ရှောင်းပညာရှိပေါင်းပူဇော်တတ်သူပူဇော်တပ်ပုရိသူပနိတ္တယဆဲအဲ့ဒါကပုဂ္ဂိုလ်ကိုမီးနေသေးတယ်ပฏิရူပဒေသဝါဒဆဲနေရာကိုမီးနေသေးတယ်အာယုံကိုမီးနေသေးတယ်ရှေ့ကတေချိုပြုတ်ခဲ့ဘူးတဲ့ပုပ္ပေသကတပုညတာဆဲကိုလုတ်တဲ့ပြီးခဲ့တဲ့အလုပ်ပေါ်မူတည်နေသေးတယ်အခုပိစုံပန်တဲ့တဲ့မှာကိုပဲကိုစိတ်ကလေးပေါ်ဘာဖြစ်လဲတည်နေသည်ကိုစိတ်ကိုကောင်းအောင်လုပ်တာအာယုံနဲ့ဆိုင်သေးလားအာယုံတော့ရှိတယ်သူကြောင့်ကောင်းတာမဟုတ်ဘူးကိုယ့်ကိုကောင်းအောင်နေနိုင်တာပညာရှိနေတော့တွင်းနေတယ်သူကြောင့်ကောင်းတာမဟုတ်ကိုယ့်ကိုကောင်းနေတဲ့အတွက်လူမိုက်ကြားထဲမှာနေလေကိုယ့်ကိုဘာဖြစ်နေတာလဲအဲ့ဒါကိုအတ္တသမပဏိတိလို့ခေါ်တယ်ဆိုးတဲ့နေရာမှာနေနေဆိုးတဲ့သူနဲ့ပေါင်းပေါင်းအဲ့ဒါကိုယ့်စိတ်ကလေးကိုဘာလုပ်နေနိုင်တာအတ္တသမပဏိတိဆိုတာဘယ်သူလဲသမာဓိရှင်းတာခုပြောတာအိုသူတော်ကောင်းတို့တမာတိအစစ်နိဗ္ဗာန်ရောက်မဲ့တမာတိအစစ်ဆိုတာဒီကိုပေါင်းတဲ့လူနဲ့လဲမဆိုင်ပါဘူးကိုနေတဲ့နေရာနဲ့လဲမဆိုင်တော့ဘူးကိုလုံနေတဲ့အလုပ်တွေနဲ့လဲဘာလေးနဲ့ဆိုင်တာကိုစိတ်ကလေးနဲ့တင်ကိုစိတ်ကလေးကိုလွတ်လွတ်လပ်လပ်ထားနိုင်တာဘယ်သူမှမမီတော့ဘူး dependent and independent ပဲဟုတ်လားစိတ်ကလေးလွတ်လပ်တာဘယ်သူကြောင့်လွတ်လပ်တာလဲတမာတိကြောင့်ဟုတ်လားစိတ်ကလေးလွတ်လပ်တာဘာလို့ကြောင့်လွတ်လပ်တာ
မိစ္ဆာပနိဟိတံစိတ်တံပါပိယောနံတတော်ကရေတဲ့မိစ္ဆာပနိဟိတံစိတ်တံမကောင်းတဲ့စီကိုပဲသွားနေတဲ့စိတ်ဟာအဲ့ဒီလူကိုယုံမအောင်လုပ်ဖြစ်တယ်ကိုကကိုကိုစိတ်ကလေးကောင်းအောင်ထိန်းနိုင်ရင်အဲ့ဒီကိုစိတ်ကလေးကိုကောင်းအောင်ထိန်းနိုင်တဲ့သူဟာအဲ့ဒီစိတ်ရှိတဲ့လူကိုကောင်းအောင်လုပ်တယ်ဒါမြင့်နန်းလေအောင်ပြောရင်အတ္တသမပဏိတိစံကဘသူအရေးကြီးတာသမာဓိဘာသမာဓိလေဘယ်အာယုံကြောင့်ကောင်းတဲ့စိတ်မျိုးမှာဘယ်အာယုံကြောင့်ကောင်းစေတဲ့သမာဓိမျိုးမှာဘယ်အာယုံနဲ့မှမဆိုင်ဘူးဘယ်ပုဂ္ဂိုလ်နဲ့မှလည်းမဆိုင်ဘူးဘယ်နေရာဒေသနဲ့မှမဆိုင်ဘူးပြစ်တိုင်းတော်ဘု து ကြောင့်ရက်နေတာတော့သူ့แท้ကသူ့แท้ကသူ့ဝိနဲ့သူ့ဟာနဲ့သူကဘာဖြစ်လဲရက်နေနိုင်တာအဲ့ဒီသမာဓိအရေးကြီးတာအဲ့ဒီသမာဓိမျိုးကိုဝိပဿနာသမာဓိခေါ်သည်ဟုတ်လားသမထသမာဓိကအာယုံပေါ်မူတည်သေးသည်သမထသမာဓိကနေရာပေါ်မူတည်သေးသည်သမထသမာဓိကဣရိယာပုပ်ပေါ်မူတည်သေးသည်ဝိပဿနာသမာဓိကြတော့အာယုံပေါ်မူတည်သေးလားနေရာပေါ်မူတည်သေးလားဣရိယာပုပ်ပေါ်မူတည်သေးလားဘယ်ပေါ်မူတည်ကိုယ်စိတ်နဲ့ကိုယ်သမာဓိကိုယ်သမာဓိနဲ့ကိုယ်စိတ်အဲ့လိုနေနိုင်တာကိုခေါ်တာတဏှာကြီးပြည်ရှင်းမလားမင်္ဂလာတုတ်တန်ပေါ်ပေါ်တန်တန်မတွက်ပါနဲ့ဘုရားစကားတလုံးဘုရားတဆူပါဟုတ်လားပြန်ပြောပါမယ်ပထမဂါထာသည်ဘသူကိုအဓိကထားလဲတရားတရားပတိရူပဒေသဝါသကတတိပုပ္ပေသကတပုံညာတာကဝရိယအတ္တသမပဏိတိစာပညာပါလားပြညာမပါဘူးဣန္ဒြေ၄ပါးဘို၄ပါးပဲရှိသေးတယ်ဟုတ်လားပฏิရူပံဒေသဝါသောစာပုပ္ပေသကတပုံညတာအတ္တသမပဏိဓိစာဣတံမင်္ဂလမုတ်တမံပြီးတော့ဗာတဲ့တော့ဂါထာဘဟုသိစင်စာသိပ္ပေသလာပါလိမ့်မယ်ပညာတွေဟုတ်လားဘုရားရှင်ကိုတော်မြတ်ကြီးဟောတော်မူတဲ့တရားဟာပြီးပြီးဟောတာမျိုးမရှိဘူးဘလောက်ကြည်ညိုဖို့ကောင်းတော့အဲ့လိုမျိုးတရားကိုကြည်ညိုအဲ့လိုမျိုးဖရားကိုကြည်ညိုဘလောက်အရသာရှိတယ်ဆိုတာသိနေတယ်အဲ့လိုတရားတော်တွေကိုမပြောင်းမပြောင်းတန်ဃာတော်တွေကထိမ့်သိမ့်ထတာမင်္ဂလာမရှိဘူးလားရှိလားမင်္ဂလာရှိတယ်မင်္ဂလာရှိတယ်ကိုယ်စိတ်အာယုံဟာဒီစားတွေပဲတန်ဃာတော်ပရိယတိသင်ကြားနေတဲ့တန်ဃာတော်အရှင်မြတ်တည်းရဲ့စိတ်ရဲ့အာယုံဟာဗာလေဒီစားတွေပဲပေါင်းတော့လေအမှုသမအယူသမမပါဘူးဒီတန်ဃာတွေပဲဒီပရိယတိစာပေစာသင်တိုက်တွေကတန်ဃာတွေမှာမင်္ဂလာမရှိဘုသူတော်လက်ညှိုးထိုးမှာလို့ဟုတ်လားဒါကြောင့်မို့တရားရခြင်းနဲ့ဆိုရင်မပြစ်မားနေစာပေသင်နေတဲ့ပုဂ္ဂိုလ်တွေမင်္ဂလာမရှိဘူးလားရှိပါတယ်ရှိပါတယ်စာလေးဒီမှာပရိကြီးတုတ်ရွတ်နေရင်ကိုမင်္ဂလာရှိတယ်တခွန်းရွတ်နေရင်ကိုအေတာဒီတာနိကတ္တဝါနသဗ္ဗဓမ္မပရာဇိတာသဗ္ဗထာသုထိန်ဂစ္ဆန္တိသူတို့လက်ဆိုမို့ကိုယ်တော်ပါရည်တန်တေတံမင်္ဂလာမုဒ္ဓမံနဲ့အေတာဒိတာနိကတဝါနာအဲ့ဒီ38ပြမင်္ဂလာတွေတစ်မျိုးတစ်မျိုးကြည့်ရင်ကိုပဲသဒ္ဓါကြောင့်ရောက်သွားတယ်တတိကြောင့်နိဗ္ဗာန်ရောက်သွားတယ်ဝရိယကြောင့်နိဗ္ဗာန်ရောက်သွားတယ်သမာဓိကြောင့်နိဗ္ဗာန်ရောက်သွားတယ်ပညာကြောင့်နိဗ္ဗာန်ရောက်သွားတယ်ခဏစက်ကြီး၄ပါးရောပြောလိုက်ပြီစက်တစ်လုံးလည်းရင်ကျန်တဲ့၃လုံးလည်း၄ရောဆိုတော့ဘလောက်ကြည်ညိုဖို့ကောင်းလို့မင်္ဂလာတုတ်တန်ကြီးဟာဟုတ်ကဲ့တမန်ဓမ္မခန္ဓာပေါင်း7000လေးတောင်ဒီထက်သွင်းလို့ရတယ်တဲ့ဖခင်ကြည်ညိုတဲ့စိတ်တွေအားကောင်းအောင်တရားကြည်ညိုတဲ့စိတ်တွေအားကောင်းအောင်တန်ဃာတော်မြတ်ပေါင်းအရှင်ကောင်းတွေကိုကြည်ညိုတဲ့စိတ်တွေအားကောင်းအောင်တရားတရားတွေအားကောင်းယုံနေမကမိမိတို့ပင်ကိုညံအားအားလျော်စွာအသိဉာဏ်တွေတိုးအောင်ပြောပြခဲ့ပါလေတဲ့မင်္ဂလာတုတ်တန်တရားတော်မြတ်ကိုနာကြားပြီးတော့38ဖြာတည်းကမိမိတို့နဲ့သင့်လျော်ရာတစ်မျိုးမျိုးကိုကြည်ရင်ကိုပဲမင်းညာဖုန်ညာရပြီနိဗ္ဗာန်ကိုရောက်ပါတဲ့လောကချမ်းသာတွေလည်းမင်္ဂလာရှိတယ်ဆိုတဲ့အတိုင်းជីវချမ်းသာတိုးတက်အောင်မြင်ပါတယ်ជីវချမ်းသာတိုးတက်အောင်မြင်ပြီးတော့မင်းညာဖုန်ညာနဲ့နိဗ္ဗာန်ကိုရောက်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း